ဲမင်္ဂလာပါမြစ်စမမီဒီယာကနေကြိုဆိုပါတယ်ကျွန်တော်ဒီနေ့တွေ့ဆုံမေးမြန်းသွားမယ့်ပုဂ္ဂိုလ်ကတော့ဗုဒ္ဓဘာသာကလျာဏယူဝအသင်း YMBA ဥက္ကရာဦးရထွန်းဖြစ်ပါတယ်ဒီနေ့တွေ့ဆုံမေးမြန်းသွားမယ့်အကြောင်းအရာတွေကတော့ COVID-19 ကာလဝါဆိုလပြည့်နေ့မှာရွှေဘုံဘုရားပိတ်ထားတဲ့အချိန်တွေမှာ YMBA ကအသင်းအဖွဲ့လိုက်ဝိပ္ပစုတောင်းမှုတွေတွားရောက်ဖူးမြော်ခဲ့တာတွေလုပ်တဲ့အပေါ်မှာဝေဖန်မှုတွေလည်းဖြစ်နေပါတယ်ဒါပေမဲ့ YMBA ကဘလို့အချိန်တွေကြောင့်ရှင်ဘုံဘုရားကိုတွားရောက်ဖူးမြော်ခဲ့လဲဆိုတာအလုံးအသိချင်နေကြပါတယ်နောက်တစ်ခုကကြတော့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကို YMBA ကအမြင့်ဆုံးဘွဲတစ်စိတ်ပေးထားပါတယ်ဒီဘွဲတစ်စိတ်ပေးရခြင်းရဲ့အခြေအနေအကြောင်းအရာလေးတွေကဘယ်လိုလေးတွေရှိမလဲလက်ရှိနိုင်ငံရေးအခြေအနေပေါ်မှာရော YMBA ဥက္ကဋ္ဌအနေနဲ့ဘယ်လိုမျိုးသုံးသပ်ရှုမြင်ထားလဲဆိုတာလေးကျွန်တော်တင်ဆက်ပေးသွားမှာပါကျွန်တော်ကတော့မြစ်စမမီဒီယာအက်ဒီတာချင်းမင်းထွန်းဖြစ်ပါတယ်မင်္ဂလာပါဗျာအင်္ဂေဟုတ်အခုလိုမျိုးတွေ့ဆုံမေးမြန်းခွင့်ပေးရတဲ့ကျေးဇူးများတင်ပါတယ်ကျွန်တော်တို့ပထမဆုံးမေးချင်တာပေါ့လေအငယ်အခုလှုပ်လှုပ်ရှားရှားဖြစ်သွားတာတခုရှိရပြအဲ့ဒါဘာလဲဆိုတော့ဒီဝါဆိုလာပြည့်နေရပေါ့လေဒီရွှေဘုံဘုရားကိုအငယ်တို့ YMBA ကအတင်းဖွဲ့လူကြီးတွေတွားရောက်ဖူးမြော်ကြရပေါ့လေဆိုတော့အဲ့ဒီဟာကကိုဗစ်ကာလဖြစ်နေတဲ့ခါကျတော့ဘုရားတွေပိတ်ထားရှိတယ်ပေါ့လေအဲ့ဒါကိုတွားဖူးတော့တချို့ကယုံကြည်မှုအရာဆိုရင်တော့ဘာမှမဖြစ်ဘူးပေါ့ဒါပေမဲ့နိုင်ငံရေးရတက်တက်တိုက်ခိုက်တာဆိုရင်မကောင်းဘူးဆိုတဲ့ဟာမျိုးတွေတုံ့တက်ကြတယ်ဆိုတော့အင်္ဂယ်တို့ YMBA အနေနဲ့ပေါ့လေဘယ်လိုမျိုးရည်ရချက်နဲ့တွားရောက်ဖူးမြော်ခဲ့လဲဆိုတာလေးရှင်းပြပေးပါဦးဗျအဲ့ဒါလေပြောရရင်တော့တိုက်ဆိုင်မှုတစ်ခုလိုပဲပြောရမှာပေါ့အင်္ဂယ်တို့က32လမ်းပေါ့ဗဲတန်းမြို့နယ်မှာ32လမ်းနဲ့မှာအင်္ဂယ်တို့အသင်းရဲ့ YMBA အသင်းခွဲကိုတွားဖွင့်တယ်120နဲ့ဟို6ခုမြော်ပေါ့အဲ့ဒီတော့အဲ့ဒီအသင်းခွဲကိုဖွင့်တဲ့မနေ့ပိုင်းပေါ့လေဒါ9နာရီလောက်ပေါ့တော့ဖွင့်ကြရတယ်ဖွင့်တော့ဟိုဒီကိုဗစ်ကာလဖြစ်တဲ့တော့ကြောင့်လူ15ဦးတဲ့မပူပါဘူးလို့လည်းလက်ရှိအစိုးရကနေကြေညာထားတယ်ဒီစဲအစိုးရရဲ့အမိန့်ကိုလိုက်နာပါဖြင့်အင်္ဂါတော့15ဦးတဲ့လည်းမပူဘူးအင်္ဂါတော့တွားကြတယ်ဆိုင်းဘုတ်တင်တယ်ဒီတော့ဟလာရက်ွက်ကလည်းလာပြီးတော့ဟိုကြည်ကြတယ်အကုန်လုံးဟိုလက်ကုတ်အော်ပါပေးပြီးတော့အင်္ဂေတို့ပြန်ထွက်လာခဲ့တယ်ဗဘဲတမ်းမျိုးနဲ့ထွက်လာတော့ရွှေဘုံဘုရားလိုင်းအတိုင်းလာတဲ့အခါမှာရွှေဘုံဘုရားကြီးကိုဥခိုက်ဆိုတော့ကဲအဲ့တော့အဲ့ရနဲ့ပတ်တဲ့အချိန်မှာအင်္ဂေတို့ကအဲ့ဒီကနေထန်းနပင်မျိုးနဲ့ဟိုဆက်သွားတာဆက်သွားတော့အဲ့နားကိုရောက်တဲ့အခါကျတော့အင်္ဂေသွားသတိရတာဘာလို့မဟုတ်ပါဘူးအမြဲတမ်းဟိုဘုရားပေါ်တက်နေကြဘူးမတက်တော့အီစီပဲခဲတာတို့ကရောက်တုံးရောက်ခိုက်ဘုရားရှိခိုးမယ်အာဇဏီကုန်းသားကနေပြီးတော့ဆိုပြီးတော့ကားရက်ပြီးတော့ဟိုရှိခိုးတဲ့သဘောပဲဖြစ်ပါတယ်အဲ့ဒီနားမှာလည်းတက်တဲ့ဆန်ဆန်ပဲအဲ့လိုအင်္ဂေတို့လိုရှိခိုးနေတဲ့လူတွေကလည်းအများကြီးပဲအဲသူတို့ကိုလည်း live view နေတဲ့လူတွေရှိတယ်အဲ့ဒီလူတယောက်ကအင်္ဂေတို့နားကိုရောက်လာတာအာ YMBA ကဘာလာလုပ်တာလဲဩဘုရားလာကြတော့တာဒီနေ့တော့32လနဲ့ရအဲ့လိုဖွင့်ပြီးတော့လာကြတော့တာကိုဗစ်ကာလဆိုတော့လေဟိုဘုရားတွေပြိတ်ထားတော့ဒါကတော့အောက်ကပဲဖူးရမှာဒါထုံးစံပဲလေဟိုနိုင်ငံကြီးသဘောတရားရပါအဖာဟုတ်အင်္ဂေတို့ကဘာသာရေးအသင်းပဲဟုတ်ဟုတ်တယ်မလားအင်္ဂေတို့အသင်းရဲ့အဓိကရည်ရွယ်ချက်ကအမျိုးဘာသာသာသနာပညာအဲ့ဒီအားကအဓိကပဲလေအဲ့ဒါကိုဟဲ့လားဒီမီဒီယာတခုကနေပြီးတော့ဒါအသားတို့လိုဒီကဲဟိုမီဒီယာအကြီးမဟုတ်ဘူးညစီမဆိုတာမီဒီယာအကြီးလုံငယ်နေနှစ်ပေါင်း340လောက်တည်းက30လောက်တည်းကစတီထောင်လာခဲ့တဲ့မီဒီယာကြီးဒီလိုမီဒီယာမဟုတ်ဘဲနဲ့ရိုးရိုးမီဒီယာလေးတခုကနေပြီးတော့တင်လိုက်တာတင်လိုက်တာကိုတွေ့တဲ့အခါမှာလူတစုကသတင်းဖြန့်ချင်တဲ့လူတစုကအာဒါ YMBA ကိုထိုးနေချင်တဲ့လူတွေပေါ့ထိုးနေချင်တဲ့လူတွေကဝိုင်းလို့ကြတဲ့သဘောပဲရှိတယ်အဲ့တော့အင်္ဂေတော့ဘာမှဖြစ်ဘူးဒါပေမဲ့အင်္ဂေတို့ဌာနမေယံကြီးပြန်လာပြီးတော့လိုင်သာရအသိငွေဆက်ဖွင့်တယ်ဖွင့်တဲ့အချိန်မှာပဲလူတယောက်ကဖုံးဆက်လာတယ်ဟာဒီဟိုဟာဥက္ကရာတဲ့ဒိုးဒိုးဖြစ်နေတယ်တဲ့ဩထားလိုက်ပါတို့ကမဟုတ်တာလို့တောင်မှမဟုတ်ပဲကိုလေးပြာကိုလိုမှုပဲရေးကြည့်တယ်လေအဲ့ဒါနဲ့ကဲတော်ပြီဆက်မပြောနေနဲ့တော့မင်းတို့လည်းဘယ်သူမှဒီအကြောင်းနဲ့ပတ်သက်လို့ပြန်မရေးကြပါနဲ့ဘယ်သူကမှလည်းမကောင်းမရေးနဲ့ဘာသာရေးအသိနဲ့အားလုံးကိုခွင့်လွှတ်ရမှာအဲ့တော့တို့ရေးကြတယ်အဲ့တော့ပြန်ပြီးလေးလာကြည့်တဲ့အခါမှာလေဒီလူရေးသားတွေနဲ့ရရင်ဆန်ဆန်ရိုးမမဆိုပြီးပုံစံမျိုးတွေရေးနေတဲ့လူတွေတော်တော်များများကလည်းဘာလို့ကြည့်လိုက်လဲဆိုတော့ဒီလူတစုလိုဖြစ်နေတယ်ဒီ page မှာလည်းသူတို့ပဲဟိုဘက် page မှာလည်းသူတို့ပဲအသူတို့ကပဲအမျိုးမျိုးအဖုံဖုံခွဲပြီးတော့ဟို page အမျိုးမျိုးနဲ့ရေးနေကြတာပေါ့လေတကယ်ဟိုဒီနိုင်ငံကြီးနဲ့ပတ်သက်တဲ့လူတွေကရေးနေတော့မဟုတ်ဘူးလို့အင်္ဂေတင်တယ်အဲ့တော့အင်္ဂေတို့ကလည်းပြီးတော့ဟိုကနခေါင်းပေါင်းကြီးနဲ့ဟိုရှစ်ခိုးနေတယ်လို့ဟိုအမျိုးဆုံးပြောတာပေါ့လေဥနုခေတည်းကကြည့်ပါခေါင်းပေါင်းကြီးနဲ့ပဲရှစ်ခိုးကြတာအားလုံးကခေါင်းပေါင်းချုပ်ပြီးရှစ်ခိုးတဲ့လူမှမရှိတာဘုံကြီးပွဲတယ်လေသားတို့တွေ့နေတာပဲခေါင်းပေါင်းနဲ့ပဲရှစ်ခိုးတာပဲလေအဲ့ဒါကိုအဲ့လိုဟိုလေပြောစေပြောကြည့်ရင်တော့သားရဲ့မျိုးစုံပေါ့
ပြောလို့ရပါတယ်ဟုတ်တယ်မလားဒီလိုပါပဲဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့နောက်တစ်ခုကပေါ့လေဒီကျွန်တော်တို့လေးလာမိတော့ဆိုဒီ YMBA အသင်းကြီးကို1906ခုနှစ်မှာစဖွဲ့တယ်ပေါ့လေဆိုအဲ့တုန်းကအမျိုးဘာသာသာနာပညာဆောင်ဒီမြန်မာစီဆောင်ထင်းရေးဆိုတဲ့ဟာမျိုးတွေနဲ့တွားကြပေါ့အခုလူတွေကဘာပြောလာကြလဲဆိုတော့ဒီဝါဆိုလာပြည့်နေ့မှာ YMBA ကခုနပြောတဲ့ပုံစံမျိုးဖျားရှစ်ဖို့လိုက်တဲ့ဟာမျိုးတွေလောက်တဲ့ဟာကိုဗစ်ကာလစီကံမလိုက်နာဘူးလားဘာညာကူပါအဲ့လိုမျိုးပြောတဲ့ခါကျတော့အမျိုးဘာသာသာနာမြင့်နေမဟုတ်ဖဲနဲ့နေပေါင်းပုတ်ရိပ်ပြတ်ကျဆင်းသွားအောင်လုပ်တယ်ဆိုတဲ့ဟာမျိုးတွေလည်းပြောကြရပြောအဲ့ပုံမှာရောအငယ်မပြောချင်လည်းပြန်အမှန်တကယ်တော့ဟိုဟိုသားတို့စဉ်းစားကြည့်ပါအငယ်တို့ကရောတာကဖျားကရောတာလေတခြားနေရာသွားကရောတာမဟုတ်ပဲတချို့ကလည်းအင်းရဖျားဘာလို့မကရောလဲဆိုအင်းရဖျားမကရောဘူးသူတို့ကပြောနေတာသူတို့ရောရှုံမများရောက်သလားရောက်မှာပဲသူတို့လည်းပကံဖျားတွေဖူးမှာပဲဟုတ်တယ်မလားအဲ့လိုမျိုးပြောရမှာလေဟိုဒါပေမဲ့လူတိုင်းကိုအင်္ဂယ်တို့ကပြန်ပြောနေတာတော့မဟုတ်ပါဘူးဘာလို့ပြောမလဲအင်္ဂယ်တို့လုတာလဲကောင်းတဲ့အလုပ်ကိုပဲလုတာဖခင်မရှိခိုးတာနောက်ဆုံးကိုအောင်ကိုကားပေါ်ကစင်းပြီးကတော့တော့မှဟာကိုရောက်ဖြစ်တယ်ကိုနှဝင်းဖြစ်တယ်အဲ့လိုမျိုးပေါ့လေပြောချင်တဲ့လူတော်ကလည်းအပြစ်ကိုကြံပန်းရှာပြီးပြောမှာပေါ့အင်္ဂယ်တို့ကတော့ဘာမှသူတို့တွေလည်းဝေလဲမဝေပန်းနေဘူးပြောလဲမပြောဘူးအင်္ဂယ် page ကိုလည်းအင်္ဂယ်ပြောထားတယ်ဘာမှပြန်မရေးအောင်ဘူးသူမှအဲ့လိုပဲပြောထားပါတယ်ဟုတ်ကဲ့အင်္ဂယ်ဒါတော့ကလည်းအင်္ဂယ်ဒီကျွန်တော် YMBA ကနောက်ပိုင်းကျတော့ဒီအမျိုးဘာသာသာနာပညာဆိုတဲ့ဟာမျိုးဆိုတာတစ်ကြဲပြန့်သွားတယ်ဗောလေနောက်ဟိုလွတ်လည်ရေးတိုက်ဝဲတောင်းရအောင်ရရှိအောင်မို့စီယုံနဲ့ဟာလို့အရန်ကြီးကြဲခဲ့ဗောခန်းထားခဲ့ဗော YMBA ရဲ့တမိုင်းအောင်အခုနောက်ပိုင်းကျတော့တော်တော်များများပြောလာကြဗာလဲဆိုတော့ဒီ YMBA ကဟိုလူတဦးတယောက်ဒုမုတ်အဖွဲ့စည်းတစ်ခုရဲ့ဥဆောင်မှုတောင်းရိတ်အောက်မှာရောက်နေတယ်ဆိုတဲ့ဟာမျိုးတွေဝေခံကြရလည်းရှိတယ်ဗျဒီအပေါ်မှာရောဒီအင်္ဂယ်အနေနဲ့ဘယ်လိုမြင်လဲဗျအင်္ဂယ်တို့ရဲ့ YMBA ကဘလိုပုံစံမျိုးသွားနေလဲဆိုတာလေးသိချင်ပါလေဗျအင်္ဂယ်တို့ကတကယ်တော့ဘယ်လိုပြောမလဲဟိုဘာသာရေးအသင်းဆိုပေမဲ့ NGO အသင်းပေါ့တခြားအင်္ဂယ်တို့နဲ့နာမည်အစင်တူအသင်းတွေရှိပါတယ်အင်္ဂယ်တို့တဲ့တောင်စောသေးတယ်ဒါပေမဲ့ဘာမှပြီးမှာမဟုတ်ဘူးပေါ့အဲ့လိုအသင်းမျိုးတွေဆိုရင်ဒါသူတို့တွေကဟိုအထောက်ပံ့နေရတယ်အင်္ဂယ်တို့အသင်းကဘာအထောက်ပံ့မှလည်းမရှိဘူးကိုယ်ပ္ပံကိုယ်တမင်းကိုစားပြီးကိုယ့်အံကိုလာကိုယ်ကားနဲ့ကိုယ်ယုံတဲ့ကိုယ့်အံကိုသွားဘာသာရေးတွေလို့အဲ့ဒါဟိုဒီမှာလူမျိုးပေါင်း6တန်းကျော်ကိုအင်္ဂယ်တို့ကဒီသင်ကြားပေးခဲ့ပြီဗုဒ္ဓဘာသာနဲ့ပတ်သက်လို့အဘိဓမ္မာတွေသင်ပေးတယ်เนาะနောက်ပြီးတော့ဒီရင်ကျေးလေးမာတွေသင်ပေးတယ်လူ6တန်းတော့အနည်းတော့ဥပမာဗမာပြည်မှာလူရဲ့52တန်းကျော်ဆို53တန်းလောက်ပဲရှိသေးတာအဲ့ဒီမှာလူ6တန်းသင်ပေးခဲ့ပြီအဲ့တော့သားတို့ပဲစဉ်းစားကြည့်ပါဘာဖြစ်ဖြစ်ဖြစ်ဟဲ့လားဟိုအင်္ဂယ်တို့ကလူတူတယောက်ရဲ့အောက်ဆိုပြီးပြောအောင်ဘယ်သူရဲ့အောက်လို့ဟိုဆိုလိုချင်တာလဲပေါ့ဘသူရဲ့လောက်လို့အင်္ဂရောဆိုလိုချင်တာအင်္ဂရောအတင်းမှာအင်္ဂေအကြီးဆုံးပဲလေအင်္ဂေအထက်မှာနာယကကြီး6ယောက်ရှိတာပဲနာယကကြီး6ယောက်ကလည်းသူတို့ဘာမှမပြောဘူးအင်္ဂေကအဓိကပဲဒါပေမဲ့အင်္ဂေကဘရောမတယောက်တည်းမဆုံးပြတ်ဘူးအင်္ဂေတို့အတင်းဝင်အခုဆိုရင်သူ30ရှိတယ်အတင်းဝင်ဆိုတာဟိုဘိုးလုံးမှုဆောင်ပြောတာပေါ့အဲ့တော့ဟဲ့လားအဲ့လူ30ရဲ့ဆုံးဖြတ်ချက်နဲ့ပဲအင်္ဂေလုပ်တယ်ဒီတိုင်းမလုပ်ဘူးကိုတယောက်လည်းမဆုံးမြတ်ဘူးဒီဟာလေးတွားတာလေကရော့မယ်ဆိုပြီးတော့အင်္ဂေတို့ကဒါကိုကရော့လိုက်တာဘာမှလည်းထူးထူးခြားခြားတော့မဟုတ်ဘူးဒီလူတင်နေတဲ့အထဲမှာနည်းနည်းလေးစိုးသွားတာကဒီစဲစိုးအောင်ကိုတွားပြီးထိခိုက်တယ်လို့သူကထည့်ရေးလိုက်တာအမှန်ဆိုအင်္ဂေတို့ဆိုရင်တော့ရေးစရာလည်းမရှိဘူးအင်္ဂေ page မှာလည်းမတင်ဘူးတင်စရာမှမလိုတာဘုရားရှိခိုးတာကိုဟုတ်ကဲ့အင်္ဂေအခုပေါ့လေဒီ YMBA အနေနဲ့လေပြီးခဲ့တဲ့ဒီဖေဖော်ဝါရီလကဒီတက်မတော်ကာကွယ်ရေးဦးစီးချုပ်ဘူချုပ်မှုကြီးမေအောင်လိုင်ကိုဘွဲ့ချင်းမြင်တယ်ပေါ့လေ YMBA ရဲ့အမြင့်ဆုံးဘွဲ့ပေါ့ဘွဲ့အနာမရရာတော့အခါမှာမင်္ဂလာဓမ္မဇောတိကစေတာဘွဲ့ဆိုတဲ့ဟာပေါ့အဲ့ဒါကဒီဘွဲ့ရဲ့အဓိပ္ပာယ်နဲ့ဘလို့လူတွေကိုချင်းမြင်လဲဆိုတာလေးသိချင်ပါလေဗျာရှင်းပြပေးပေါ့သူကဒီလိုပထမဦးဆုံးပေးနိုင်တာကမင်္ဂလာဓမ္မဇောတိကအဲ့ဒီပေါ်မှာပြီးတော့မဟာမင်္ဂလာဓမ္မပေါ့ပြီးတော့မှအဲ့ကပေါ့အဲ့ဒါဟိုဘုဂျုံမူကြီးကိုအင်္ဂေရုချင်းမြင့်နေချင်းပါလေမဟာမင်္ဂလာဓမ္မဇောတိကတစားပြီးတော့မှတဆင့်တက်ပြီးတော့ဧကဘွေပေးတာအဲ့ဒါကိုလေသီရကူဆရာတော်ဘုရားကြီးလည်းမိန်တော်မူတယ်အဲ့ဒါအင်္ဂေရုအသင်းကလည်းဆရာတော်ကြီးအပြင်ကိုဟာလာဘာဖြစ်ဖြစ်ဟာလာတမတော်ကာဝေးဦးစီးချုပ်ဒီဟာလာအမျိုးဘာသာသာသနာကိုစောင့်ရှောက်တယ်နောက်ပြီးတော့လည်းဒီဘုရားတွေတည်တယ်လုပ်တယ်ဆိုပြီးတော့အင်္ဂေရုကပေးခြင်းဖြစ်ပါတယ်အဲ့တော့အင်္ဂေရုအသင်းမှာလည်းဒီလိုပေးဖို့တွေကိုစီမင်းစည်းကမ်းနေရှိတယ်ဒီတိုင်းထပြီးတော့အငယ်တို့ဘောနဲ့လည်းပြီးလို့မရဘူးအဲ့ဒါအငယ်တို့ကအလုံးအသိဝင်တွေကိုညှိတယ်အဲ့ဒါဘိုးလုံးမှုဆောင်တွေကြွပါအဲ့ဒါအစည်းအဝေးမှာဆုံးဖြတ်တယ်ဆုံးဖြတ်ပြီးတော့အငယ်တို့ကပြီးခဲ့တာသ
ူနဲ့ကိုင်းညီတဲ့အချက်တွေရှိတယ်။အဲ့ဒီအချက်တွေအားလုံးကိုလည်းကိုင်းညီတဲ့အတွက်ကြောင့်ပေးလိုက်တာပါ။ဟိုအထူးထူးတွေတော့မရှိပါဘူး။ဟုတ်ကဲ့အငယ်ဒီအငယ်ပြောတဲ့ဒီကိုင်းညီတဲ့အချက်တွေဆိုတာဟိုဘာသာတရားနာဖွံ့ဖြိုးတိုးတက်အောင်လုပ်တယ်ဆိုတဲ့အချက်တွေပါတယ်လို့မှန်တယ်မှန်တယ်မှန်တယ်။သူကအဓိကတော့အဲဘာလဲဆိုတော့အမျိုးကိုစောင့်ထိန်နေပေါ့။နောက်ပြီးတော့သူဘာသာကိုစောင့်ရှောက်တာပေါ့။ဟိုဒီအမျိုးဘာသာသာသနာပေါ့။သာသနာကိုလည်းသူစောင့်ရှောက်တယ်။တော့ဘာသာရေးလည်းလုပ်တယ်။နောက်ပြီးတော့အငယ်တို့ဟိုတလောပါဆိုရင်စတင်ကြောက်ကြီးတော့ပြင်ကြတယ်လေသူသတင်းစာလည်းပါတာတွေ့ပါတယ်အဲ့မှာအငယ်တို့ကိုယ်တိုင်လည်းပါတယ်ပါပြီးတော့ဝင်ပြီးတော့ဒီစတင်ကြောက်ဖျားကြီးကကဘာမှာအကြီးဆုံးဖြစ်လာမယ်ဒါဟိုနေပြည်တော်မှာဒေတာကိုယ်ဝင်မှာပေါ့အခုတော့ကြောက်တုံးကြီးတွေတည်နေပြီပေါ့အဲ့ဒါလည်းအဲ့လိုပဲလေဒီလိုလူမျိုးတွေကိုလည်းလုပ်တယ်ဆိုတော့ဘာပဲဖြစ်ဖြစ်ဖျားတွေအများကြီးတည်ခဲ့တယ်အဲ့ဒီအတွက်ကြောင့်အငယ်တို့ကပေးရင်းဖြစ်တယ်လေဟိုလိုအသီးသန့်ကြီးအငယ်တို့ကအငယ်တော်တွေဆုံးဖြတ်ပြီးတော့ဟိုတခြားလူတွေပြောစလို့ပေါ့ပေးကြတာမဟုတ်ပါဘူးโอเคအမေတစ်ဖက်မှာကြတော့လေကျွန်တော်တို့အဲ့ဒီကာလကဘာဖြစ်လဲဆိုတော့ဒီကျွန်တော်တို့နိုင်ငံမှာဒီရခိုင်ပြည်နယ်ကရှိတဲ့ဒီမွတ်စလင်လူနည်းစုတွေလူမျိုးတုံးတပ်ခံရတဲ့ဆိုတော့အချက်တွေနဲ့ကျွန်တော်တို့နိုင်ငံဆွဆွဲခံနေရတဲ့အခြေအနေလည်းရှိရဟိုတပ်မတော်ကွယ်ရေးဦးစီးချုပ်ကိုလည်းပိတ်ဆို့မှုတွေစီးပွားရေးပိတ်ဆို့ရတာပြစ်ဒဏ်ရဒီလူမျိုးအများကြီးပေါ့လေပိတ်ဆို့တဲ့ဟာတွေဒီတရားစွဲဆိုတဲ့ဟာမျိုးတွေလည်းလုပ်ဖို့ကြိုးစားရလည်းရှိရအဲ့အခြေအနေမှာဒါမျိုးတွေဟာလည်းပတ်သက်ပြီးတော့တုံးတပ်ခဲ့တာတွေရှိမလားဗျအဲ့လိုလည်းမဆိုင်ပါဘူးသူ့ရဲ့ဒီကပေးရမယ့်အချိန်ရောက်တာလို့ဒါအန်ဂယ်တို့ကကိုက်ညီတယ်ဆိုပြီးပေးတာခုနကကလူမျိုးတုံးတပ်ပြတယ်ဆိုတာလည်းမဟုတ်ဘူးဒါဒါအန်ဂယ်တို့ဟိုမီဒီယာတွေကတဆင့်ဟိုပြောစီခြင်းတယ်ကို့မီဒီယာတွေကဘယ်လိုဖြစ်နေလဲဆိုတော့ဟိုကို့တိုင်းမီဘက်ကလည်းမပြောဘူးသူများဘက်ကလည်းပြောတယ်ဘာဖြစ်လို့သူများဘက်ကလည်းပြောတယ်ကို့လူမျိုးလေကိုနာမှာပဲအန်ဂယ်တို့ဆိုရင်ဘယ်သူပဲဒီဒီနာတယ်ဘယ်သူပဲဒီဒီဒီစဲအစိုးရကိုလက်ရှိအဲ့ဒါတရားဥပဒေနိုင်ငံနာတာပဲသမရဥပဒေမလားနိုင်ငံပုဂ္ဂိုလ်ဥပဒေမလားအငယ်တို့တိုင်းပြည်နဲ့ပတ်သက်ပြီးသူများနိုင်ငံအငယ်တို့ပြောလိုက်မရဘူးဟုတ်တယ်မလားအဲ့တော့ဘာပဲဖြစ်ဖြစ်ဒါကမပြောသင့်ဘူးမလုပ်သင့်ဘူးနောက်စစ်ပွဲစစ်ပွဲဆိုတာကအငယ်ကိုဥပမာပြင်ဒါတန်းတန်းရှိတယ်အငယ်ကိုပြစ်မှာပြစ်မယ်ဆိုတော့ကိုကလည်းပြစ်ရမှာလေကိုအသက်ကအရေးကြီးတာကိုဒါအရှိသေးတယ်လေသူမျိုးတော့တပည့်တယ်ဆိုတော့မဟုတ်ဘူးအဲ့စကားတော့အငယ်ညင်းတယ်ဟုတ်ကဲ့အငယ်ဒီနောက်တစ်ခွက်ပေါ်လေအငယ်ဒီဘူချုံမှုကြီးမင်းအွန်လိုင်းကိုအခုလိုဘွယ်ပေးလိုက်တဲ့အပေါ်မှာပေါ့လေဝေဖန်တာကြီးလည်းရှိတယ်ပေါ့လေဆိုတော့ YMBA ဟာနိုင်ငံရေးရလှုပ်ဆောင်မှုမျိုးဆိုတဲ့ဟာမျိုးပြစ်တင်ဝေဖန်တာကြီးရှိပေါ့အဲ့ပေါ်မှာရောအငယ်ဘာများပြောချင်တာရှိမလဲမရှိပါဘူးအငယ်တို့ဟာဟိုနိုင်ငံရေးအရာလုပ်ခဲ့တာလည်းမဟုတ်ဘူးခုနအငယ်ခုနပြောသလိုပေါ့အဲ့ဒါဟိုဒီအငယ်တို့အမျိုးဘာသာသာသနာပညာကိုဆိုတဲ့အငယ်တို့ ਨੇ ရင်ပတ်ချင်းတူတယ်ပေါ့အဲ့ဒါကြောင့်မလို့အငယ်တို့ကဒါထောက်ခံတာဟိုသူများတွေပြောသလိုနိုင်ငံရေးအတွက်လုပ်ခဲ့တာလည်းမဟုတ်ဘူးနိုင်ငံရေးအတွက်လုပ်မယ်ဆိုရင်အငယ်တို့ဒီတောင်လုပ်လို့ရတာအများကြီးပဲလက်ရှိဆိုရသွားလို့တော့မဟုတ်ဘူးလားနိုင်ငံရေးအလုပ်မယ်ဆိုရင်လက်ရှိတည်ဆဲဆိုရကိုသွားလို့မှာပေါ့အငယ်တို့ဟုတ်တယ်မလားသူရုံးကန်ကြီးရောက်အောင်သွားမယ်ဟာအတင်းပွဲတွေပြေးမယ်လုပ်လို့ရတာပဲဒါတွေမလုပ်ဘူးလေအငယ်တို့ကအမျိုးဘာသာသာသနာပညာကိုစောင့်ရှောက်တဲ့လူအဲ့ဒါမျိုးပဲလုပ်ခဲ့တာအဲ့ဒီအတွက်ကြောင့်အငယ်တို့လည်းဘာရတယ်အငယ်တို့ကပါဝရခဲ့တယ်အမျိုးဘာသာသာသနာပညာကိုစောင့်ရှောက်တဲ့လူတွေကိုချီးမြှင့်တာပဲဒါပေမဲ့အရင်လူတွေကိုပေးခဲ့တော့ကမပြောပဲနဲ့အခုကျမှပြောတာတော့နည်းနည်းတော့အငယ်လေးဟိုထူးဆန်းတယ်ပေါ့လေဟုတ်ကဲ့အငယ်ဟိုအရင်လူတွေပေးခဲ့ဆိုတာဟိုအရင်တော့ဘယ်လိုမျိုးလူပုဂ္ဂိုလ်တွေရခဲ့လဲဆိုတာသိချင်ပါအဲ့ကဘွဲရတဲ့လူတွေဆိုရင်ဒါဟိုလက်ချွတ်ကြီးလို့ရပါတယ်အဓိကတော့ဘုန်းကြီးတွေကိုပေးတာပေါ့ဘုန်းကြီးတွေပေးတဲ့လူပုဂ္ဂိုလ်တွေမှဆိုရင်တော့ဟိုတော်တော်လေးကိုနည်းပါတယ်အဲ့တော့အငယ်ကတော့ဥက္ကရာတွေဖြစ်တဲ့အတွက်ကြောင့်ဒီအက္ခဘွဲကိုရထားပြီးသားပါ။နောက်ဟိုတချုပ်ကြီးကိုလည်းကျွန်တော်တို့ပြီးခဲ့တယ်။ရှင်းပါလေအဲ့ဒါသာသနာရေးဝန်ကြီးဌာနဝန်ကြီးလည်းပြီးတယ်။ဒါမျိုးတွေလည်းပြီးပါတယ်။အဲ့တော့တစ်ချိန်လုံးကပြီးခဲ့တာတွေကိုမပြောဘဲနဲ့ဒီတမတော်ကာဝေးစည်းချုပ်ကိုပြီးတဲ့အချိန်မှာပြောတယ်ဆိုတာတော့နည်းနည်းလေးညာတစ်ဖက်စောင်းနှင်းဆန်နေသလားလို့အငယ်စိတ်ထဲမှာရှိတယ်လေ။ဟုတ်ကဲ့ဗျာ။အဲ့ဒီအခုပေါ့လေဘူချုံမူကြီးမင်းအောင်နိုင်နဲ့အငယ်နဲ့ရင်းနှီးတယ်ဆိုပြီးတော့လည်းဒီရှုမြင်ကြရလဲရှိရပါလို့ဆိုတော့ဘူချုံမူကြီးမင်းအောင်နိုင်ကဒီနိုင်ငံရေးလောကထဲကိုဝင်လာနိုင်တဲ့လာလာအရင်တော့နဲတယ်လို့လည်းအငယ်သုံးသက်ခဲ့တာရှိရဗျအခုလက်ရှိအခြေအနေနဲ့ပြန်ချိန်ထိုးကြည့်မယ်ဆိုရင်ရောဘလို့သုံးသက်မိပါလဲဗျအဲ့ဒါတော့ဟိုအငယ်အသိကွန်မန့်မပေးခြင်းဘာဖြစ်လို့ဆိုလူတူတယောက်ရေပုဂ္ဂိုလ်ရေးဖြစ်နေတယ်အဲ့ဒါတမတော်ကဝစီချုပ်ကလည်းသူနိုင်ငံရေးလုံးဝမလုပ်လားဆိုတာကိုသူ့ရဲ့ဒီရုရှားမှာပြောခဲ့တဲ့ page မှာလည်းပြောထားတယ်အဲ့တော့အငယ်တို့အနေနဲ့ကလည်းအဲ့ဒါဘာမှဒါတွေကိုမဝေဖန်ခြင်းဘူးဘာဖြစ်လို့လဲဆိုတော့
လူစိတ်ဆိုတာလည်းအမျိုးမျိုးပဲလေပြောလို့မရဘူးအငယ်စိတ်တော့မှပြောရင်လည်းပြောလို့သွားရတာဟုတ်ဟုတ်တယ်မလားဒါပေမဲ့အငယ်တို့ကအခုချိန်မှာလုံးဝဟိုဘယ်လိုပြောမလဲဘယ်ပါတီမှလည်းမဟုတ်ဘူးအငယ်တို့ကအမျိုးသားကြီးပဲအဓိကဘာသာကြီးအမျိုးသားကြီးအဲ့ဒါကိုအဓိကထားပြီးလုပ်နေတာပါဟုတ်ကဲ့အငယ်ဒီလက်ရှိနိုင်ငံရဲ့နိုင်ငံရေးအနေထားကရောအငယ်အနေနဲ့ဘယ်လိုသုံးသပ်မိလဲပြတချို့ကလည်းဒီလာမယ့်ရွေးကောက်ပွဲမှာတော်တော်လေးပြိုင်ဆိုင်မှုပြင်းထန်မယ်ဆိုပြီးသုံးသပ်ကြရလဲရှိရအငယ်ရဲ့အမြင်လေးသိပြရစီပြအင်္ဂါကကြည့်လိုက်ရင်တော့ဒါဒီဘယ်လိုပြောမလဲပထမတစ်ချိန်မှာသမရာကြီးဦးသိန်းစိန်ဟဲ့လားလက်ထက်၅နှစ်ဟိုရခဲ့တယ်အဒုတိယအချိန်မှာဟဲ့လားဟိုသမရာကြီးဦးဝင်းမြင့်ဟဲ့လားပထမသမရာဦးထင်းကျော်ပေါ့နော်ဦးထင်းကျော်ပြီးတော့ဦးဝင်းမြင့်ရခဲ့တယ်ဒါပဲဖြစ်ဖြစ်အခုချိန်မှာတော့ဟိုဟိုနှစ်ဖက်ကဟိုအားကောင်းတဲ့အတင်းဟိုပါဘောဘယ်လိုပြောမလဲဟိုတကယ့်ကိုနောက်ပဲဆုံးကအားကောင်းတဲ့အသိအကြီးတွေဖြစ်နေကြတယ်ဖြစ်နေကြတော့ဒီဘာပဲဒီပါတီကြီးတွေကလည်းသူတို့လည်းစူးစမ်းနေကြမှာပေါ့လေဒါပေမဲ့အငယ်ကဖြစ်စေချင်တာကဟိုရန်သူကိုမကြောက်ပါဘူးကိုတိုင်းရင်းသားတွေနဲ့ဒီပါတီတွေကွဲပြီးတော့စီးလုံးညီညွတ်မှုပြိုကွဲမှာတော့အငယ်ကအကြောင်းဆုံးပဲဟုတ်တယ်မလားတဘယ်ရောမြေမျိုး၍လူမျိုးမပြောက်ဘူးလူမျိုးမှဟဲ့လားလူမျိုးပြောက်သွားမှာစဉ်းစားရမယ်လေအိမ်မနေအိနေကိုလူတယောက်ကလာပြီးရိုက်မယ်တရားဥပဒေစိုးမိုးမှုရှိရင်ဘယ်လိုလုပ်မလဲအဲ့ဒါတွေတည်းထည့်စင်လာမှာပေါ့အကုန်လုံးအဓိကတော့အမျိုးဘာသာသာသနာဟိုစောင့်ရှောက်တဲ့သူကအဓိကပဲလေဟုတ်တယ်မလားပြင်းအောင်မင်းတရားကြီးတစ်ထက်ကလည်းအဲ့လိုပဲအလောင်းမင်းတရားကြီးတစ်ထက်ကလည်းဒီလိုပဲဟဟလာဒါဒီစာတွေရရေးခဲ့ကြတာပဲအကုန်လုံးဟုတ်ကဲ့အင်္ဂယ်ဒီကျွန်တော်နောက်တစ်ခုမေးချင်တာပေါ့ဒီအင်္ဂယ်အနေနဲ့ပေါ့လေ 1MB ကိုဥဆောင်တဲ့ဟာကဘာကြောင့်လို့ပြောနိုင်မလဲဗျအရင်နှုံးကဥဆောင်ခဲ့တဲ့အခါဒီမှာကျတော့ကျွန်တော် 1MB ကတိတ်ပြီးလှုပ်လှုပ်ရှားရှားမရှိဘူးလေအခုအင်္ဂယ်ဥဆောင်တဲ့ခါမှာကျတော့တမျိုးမဟုတ်တမျိုးလှုပ်လှုပ်ရှားရှားဖြစ်တဲ့ဒီမီဒီယာတွေမှာလည်းပြန်ပေါ်လာတာရှိတယ်ဆိုတော့ဘယ်လိုမျိုးအခြေအနေလေးရှိလဲအင်္ဂယ်ကတော့ဒီလိုပါ2004ခုနှစ်ကအင်္ဂယ် 1MB ဝင်ခဲ့တာဒါပေမဲ့ဟိုအရင်ကလည်း WiFi ကိုဝင်ထွက်သွားလာနေတာအရင်တုန်းကဟိုဥဇော်ဝင်းဇော်ဆိုတာအငယ်အဖေနဲ့ဗိုလ်သင်္ဍန်းတစ်ပတ်ဆင်နေပေါ့အဲသူတို့ကဥက္ကဋ္ဌလုပ်ခဲ့တာအဲ့ဒီကအငယ်တို့ကဒါဟိုစိတ်ဝင်စားခဲ့တာပေါ့ဒါပေမဲ့ငယ်သေးတဲ့အရွယ်ရဲ့နောက်ဒီချိန်မှာကိုက stable ဖြစ်လာပြီဖြစ်တာ2004ခုနှစ်မှာအငယ်ဒီနှစ်တရာပြည့်ဘွဲ့တော်ကြီးကိုအဲစပြီးတော့2006ခုနှစ်ပေါ့2004မှာဝင်နေ2006ခုနှစ်မှာအငယ်ဒီနှစ်တရာပြည့်ဘွဲ့တော်ကြီးကိုမြူသားကားဆိုင်ကောင်မှာကြည့်ကြခါလာတော့လုတ်ခဲ့တာအဲ့တော့တော့အတွင်းမှု1ဒုတိယဗိုလ်ချုပ်ကြီးသိန်းစိန်ပေါ့သူတို့သမရာယူသိန်းစိန်ပေါ့သူကဟိုသူကိုယ်တိုင်တက်ပြီးတော့ဒါ speech ပေးခဲ့တာပဲအဲ့တော့ဘာပဲဖြစ်ဖြစ်အငယ်တို့ဟာဒီ YMB အသင်းကိုအငယ်2004ခုနှစ်မှာဝင်နေဟလား2006ခုနှစ်မှာဒီပွဲတော်ကြီးတွေကျင်းပခဲ့တယ်နောက်ဒီတကအခုတကအငယ်ဥက္ကဋ္ဌဖြစ်လာတယ်အရင်တော့အငယ်ကဂုဏ်ဥဆောင်ဒုတိယဥက္ကဋ္ဌပေါ့အဲ့ဒီပဲနေခဲ့တာဆိုတော့အခုနောက်ပိုင်းအငယ်ဥက္ကဋ္ဌဖြစ်လာတဲ့အချိန်မှာလုံခဲ့တဲ့တနှစ်ကျော်ပေါ့ပြန်ပြီးတော့ရွေးကောက်ဝဲလုပ်တဲ့အခါမှာအငယ်ကိုဥက္ကဋ္ဌလုပ်ပြဆိုပြီးတော့ဒါဒီပူလုံးမှုဆောင်ဖွဲ့ရနေပြီးတော့ပြောလာတဲ့အခါမှာအငယ်ပြန်ပြီးတော့ဥက္ကဋ္ဌဖြစ်လာတော့အဲ့ဒီအချိန်နေစပြီးတော့ဘာလို့ပြောပြောအငယ်တို့ကအမျိုးဘာသာသာသနာကြဆုံးနေတာကြပြီဘာလို့လဲဆိုတော့1948ခုနှစ်လွန်ရပြီးတဲ့ကိုကဒီအသိကြီးကဟိုကမလုပ်ရတော့ဘူးဘာသာရေးပဲလုပ်တော့တာအခု50တကြိမ်မြောက်အငယ်တို့အဘိဓမ္မာအဲ့ဒါအဘိဓမ္မာနဲ့ဒီရင်ကျိလေးမှာအဲ့ဒါဒီသင်တန်းတွေကိုဖွင့်ခဲ့တာ50ကျင်းရှိသွားပြီနှစ်စဉ်လုပ်တာတနင်္ဂနွေလုံးကိုလိုက်တင်ပြတာနော်အသင်းကွဲပေါင်းအခုဆိုရင်136သင်းပေါ့6ဖွဲ့ရှိသွားပြီနောက်တော့လည်းအင်္ဂလိပ်100လောက်ဖွဲ့အောင်ပါတောင်တန်းဒေသပါမကြံဟိုးရခိုင်နဲ့သွားမှာပဲဘာလို့အင်္ဂလိပ်ကဒါကိုစိတ်ဝင်စားတယ်ဆိုတော့ကို့အမျိုးပြောက်သွားမှာဆိုတော့ဘုရားဘာသာအသင်းကြီးက1906ခုနှစ်မှာပေါ်လာခဲ့တာအင်္ဂလိပ်တသိန်းပဲရှိတာခုချိန်ဒီဒါတော့လည်းသိပါတယ်ဘာပဲဒီ YMB လို့ပြောလဲဒါတော့စာသင်ခဲ့ရဦးမှာပေါ့မသင်ခဲ့ရဘူးလားလူတိုင်းသင်ခဲ့ရကြောင်းတက်တဲ့လူတိုင်း YMB ကိုသိတယ်ဟုတ်တယ်မလားအဲ့ဒါတပ်မတော်ကာဦးစီးဦးဆိုပြချင်းတယ်သူ10တန်း9တန်း10တန်းကြောင်းသားဘွားတဲ့ YMB ကိုလာတာအဲ့ဒါကြောင့်မို့သူက YMB ရပေးတဲ့ဘွဲကိုလက်ခံတာပေါ့အဲ့ဒါဒါ YMB ရပေးတဲ့ဘွဲဒါတိတ်တမိုးရှိတယ်နောက်ပြီးတော့လည်းဟိုဖြစ်တယ်နောက်ပြီးတော့ဘယ်လိုပြောမလဲမျိုးပါသာသာသနာတွေပြီးတာဟုတ်တယ်မလားနိုင်ငံရေးတွေလုတ်ပြီးတာမဟုတ်ဘူးနိုင်ငံရေးတွေလုတ်ပြီးမယ်ဆိုရင်အငယ်ဟိုအကုန်လုံးတခြားနေရာတွေသွားပြေးမှာပေါ့ဟုတ်တယ်မလားပြေးလို့ရနေတာပဲဒါတွေမလုတ်ခဲ့ဘူးလေ
အငယ်ပြောချင်တာကအငယ်လက်ထက်မှာအငယ်ကအငယ်ဥက္ကဋ္ဌဖြစ်လာတယ်တင်ပြခွင့်ရှိတယ်ဘိုလ်လုံးမှုဆောင်အားလုံးအခုဘိုလ်လုံးမှုဆောင်အားလုံး30ရှိတယ်တိုင်းနယ်ပြည်နယ်ဥက္ကဋ္ဌတွေရှိတယ်ခရိုင်ဥက္ကဋ္ဌတွေရှိတယ်မြို့နယ်ဥက္ကဋ္ဌတွေရှိတယ်အဲ့တော့တိုင်းနယ်ပြည်နယ်14ခုနဲ့နေပြည်တော်ဆို15ခုရှိတယ်အဲ့တော့အားလုံးဘိုလ်လုံးမှုဆောင်အဖွဲ့ဝင်30ရှိတယ်အငယ်ပါဝင်ပေါ့ဘာပြောအငယ်တို့လက်ထက်မှာဒါအငယ်ဆိုတဲ့အသက်60ဖြစ်နေပါပြီအဲ့တော့အငယ်တို့လက်ထက်မှာအငယ်တို့ကဘာပဲဖြစ်ဖြစ်ဒီဘာသာရေးနဲ့အမျိုးသားရေးတို့လုတ်ကိုလုတ်ပါမှာဟုတ်ကဲ့အင်ကဲဒီကျွန်တော်တော့သိကျင်တာပေါ့လေဒီဘူချုံမှုကြီးမေးအောင်လည်းအင်ကဲနဲ့လည်းရင်းနှီးကြတယ်ပေါ့လေဒီဆိုတော့အခုလက်ရှိနိုင်ငံရေးအခင်းကြီးရဆိုရင်လည်းတုံးသက်မှုတွေရှိကြတယ်ဘူချုံမှုကြီးမေးအောင်လည်းလာမဲ့2020အယူရင်အလွန်ပေါ့လေတမရဖြစ်နိုင်လားဆိုတဲ့ဟာကြီးတုံးသက်တယ်ဗျအင်ကဲရောဘယ်လိုမြင်မိလဲဗျဘူချုံမှုကြီးမေးအောင်လည်းတမရဖြစ်လာမယ်ဆိုရင် YMPA ရဲ့ရှေ့လာလာကဘာတွေဘယ်လိုမျိုးဟိုအထောက်ပံ့နေရနိုင်မလဲဘယ်လိုမျိုးဟိုဖွံ့ဖြိုးတိုးတက်ရေးကိုသွားလိုက်သွားနိုင်မယ်လမ်းကြောင်းတွေဖြစ်လာနိုင်မလဲဗျအဲ့ဒါတော့အငယ်ဟို comment တိတ်မပေးခြင်းဟိုဘာသူတို့ခုနအငယ်ပြောသူတို့ဟိုတွဲတွဲကစိတ်ကမျိုးမျိုးဆိုတော့လေအဲ့လိုမျိုးအငယ်မဝဇူးမှလည်းမပြောခြင်းဘူးတမလို့ကာဝေးစည်းုံနဲ့အငယ်နဲ့လည်းရင်းနှီးတယ်လို့မဟုတ်ပါဘူးဒီလိုပဲဒါဥက္ကဋ္ဌတရားအနေနဲ့ကတော့သူကလည်းအသင်းရဲ့နာဂာကြီးဖြစ်တဲ့အတွက်ကြောင့်အငယ်တို့အသင်းရဲ့နာဂာဖြစ်တဲ့အငယ်တွေလည်း9နှစ်လောက်ကြီးတဲ့အတွက်ကြောင့်အငယ်တို့ကဘာဖြစ်ဖြစ်လေးစားရမယ်ဒါဘာလို့ဖြစ်ဖြစ်အငယ်တို့ကိုယ့်ရဲ့အသက်ကြီးတဲ့လူကလေးစားမယ်အငယ်တို့အသင်းမှာအငယ်ဆုံးလူဆိုလို့ဟလာ55နှစ်တယောက်50တယောက်အငယ်60အားလုံးက80ကျော်တွေ83ဆိုထွက်ရပြီလေသူကဘိုးလုံးမှုဆောင်လို့တောင်းနဲ့ဆောင်လို့မရတော့ဆိုတော့ဘာဖြစ်ဖြစ်အငယ်တို့ကဒီအငယ်တို့အသင်းရဲ့နာဂာကလည်းဖြစ်လို့အငယ်နဲ့တွေ့တယ်မလူတွေကတော့အပြင်မှာခဏလေးတွေ့တဲ့ကမှာရင်းနေတာတို့တမင်ကဒီပုံရိပ်ကိုဖော်ရှင်လို့ပြောနေတဲ့လူတွေရှိတာပေါ့ဟိုအငယ်ရောဟိုမဖြစ်ပါဘူးနော်ဟို comment မပေးလို့ပါဟုတ်ကဲ့ဗျအငယ်တချို့နောက်ဆုံးကျွန်တော်မေးလို့တာအငယ်ဒီလာမယ့်2020အလွန်မှာပေါ့လေအငယ်တို့အငယ်တဦးတယောက်ထဲမြင်ပေါ့လေဘလိုမျိုးအစိုးရစုဖွဲ့မှုမျိုးမြင်တွေ့လို့ပါလဲဗျပြီးတော့ဘလိုမျိုးအစိုးရဖြစ်လာနိုင်ခြေရှိမလဲဗျတိုင်းသားစီလုံးညီညီရေးနဲ့အမျိုးသားပြည်နယ်တင့်မြတ်ရေးအတွက်ဆိုရင်ဘလို့ပုံစံမျိုးအစိုးရဖြစ်တည်လာမှကျွန်တော်တို့နိုင်ငံရဲ့အခြေအနေလားလားကောင်းနိုင်မယ်လို့မြင်မိလဲဗျအငယ်တို့နိုင်ငံကဒီမိုကရေစီသဏ္ဍာန်အခုမှဒီ2020ပေါ့နော်2020ဒီရုပ်ောက်ပွဲပြီး2021ခုနှစ်3လပိုင်းဆိုရင်ဒါအစိုးရအသက်ကိုချိန်ရတော့မှာဒါအစိုးရအသက်ဘယ်သူဖြစ်လာတာမဖြစ်လာတာလဲဆိုတာတည်းဟိုဒီမိုကရေစီအပြင်နှုတ်သေးတယ်ဟိုဘယ်လိုပြောမလဲတတန်းနှုတ်သေးတယ်ပေါ့အဲ့တော့ဒီလွတ်လပ်ရေးရပြီးတော့1962ခုနှစ်ဟလာဟိုဟိုချိန်ထိကြားထဲမှာကာလမှာဒီမိုကရေစီလို့ဒါဝန်ကြီးချုပ်ဦးနုလက်ထက်မှာပြောနိုင်တယ်ပြောနိုင်ပေမဲ့ဒီမိုကရေစီလက်ထက်မှာဒါတို့စဉ်းစားကြည့်ပါဘာတွေဖြစ်ခဲ့လဲဘာတွေဖြစ်ခဲ့လဲမျိုးစုံပဲဒီဒီပြောရရင်ဟလာဝန်ကြီးချုပ်နဲ့ဒီနောက်တက်တဲ့ဝန်ကြီးချုပ်တွေအားလုံးကငငယ်တုန်းကတူတူတက်ခဲ့တဲ့လူတွေတူတူတက်ခဲ့ကြတာသူတို့ဒီလွတ်လပ်ရေးရအောင်ဘုကြောင့်စားအပါဝင်ဟိုဒါဦးနုတို့ဦးကျော်ငင်းတို့အားလုံးတူရက်ခဲ့ကြတာဒါပေမဲ့ဒီဖိနှိပ်ကိုမွေးသွားတဲ့အချိန်လေးကြာတော့မဟုတ်တော့ဘူးလို့စိတ်ဝမ်းနေကြတာဟိုစကယ်ပေါ်လေးတစ်ခုရှိပါတယ်အငယ်ဟိုပြောတာဟောပါသူများပြောတာပါဒါဟိုဗျိုင်းသူတွန်းလင်ရွေ့နိုင်ပါတယ်အဲ့တော့အငယ်တို့ကအားလုံးစုပြီးတော့ဗျိုင်းသူဝိုင်းတွန်းရင်မကောင်းလားတိုင်းပြည်တို့တဲ့ဖို့သူများနိုင်ငံတွေကိုမှီဖို့အတွက်တရုတ်ပြည်ကို1986ခုနှစ်မှာမော်စီတုံးကြီးဆုံးသွားပြီးတော့ဒါမော်စီတုံးကသူဒီကွန်မြူနစ်ဆိုပေမဲ့သူဒီတရုတ်ပြည်ကိုဒီလိုဖြစ်သွားအောင်သူလုပ်ခဲ့တဲ့ခေါင်းဆောင်ကြီးတယောက်ပဲဒါမျိုးသားရေးခေါင်းဆောင်ကြီးနှစ်ပေါင်းများစွာအုပ်ချုပ်သွားခဲ့တာသူနောက်ပိုင်းမှာ1986ခုနှစ်မော်စီတုံးဆုံးသွားပြီးတဲ့နောက်ပိုင်းမှာကိုလွန်သွားပြီးတဲ့နောက်ပိုင်းမှာဒါတိန်ရှောင်းဖိန်ကြီးကနေပြီးတော့စူးစမ်းပြီးတော့တရုတ်တွေတကယ်စူးစမ်းခဲ့တော့ဒီနှစ်ပေါင်း30-40အတွင်းမှာအမေရိကန်ပြည်ထောင်စုကိုမှီလာတယ်လို့ထူးဆန်းတာပြောပြတာပါကမ္ဘာနံပါတ်2ဆိုတာတစ်ချိန်လုံးကဂျပန်လေအခုကမ္ဘာနံပါတ်2ကဘာဖြစ်နေလဲတရုတ်ကြီးဖြစ်သွားပြီအဲ့တော့ဘာပဲဖြစ်ဖြစ်အဲ့လိုအင်္ဂလိပ်ကစီယုံอ่ะအဲ့လိုမစီယုံမင်းねဟာဟိုကောင်ကလည်းတမျိုးဒီဘက်ကလည်းတမျိုးဒီဘက်ကလည်းမျိုးပြောနေဘလို့ဖြစ်နေတယ်ဆိုတော့ဗျိုင်းသူတော့တွန်းနေတယ်ဒီလိုတွန်းနေတယ်ရောတွေပဲတွန်းနေနှစ်ခုတို့တွန်းနေတယောက်ကလည်းဘေးကတွန်းနေတယ်အဲဟိုတစောင်းကြီးကလည်းတွန်းနေတယ်ဒီလိုကြီးကလည်းတွန်းနေရတယ်ဟိုဘက်လည်းမတွန်းနိုင်ဒီဘက်လည်းမတွန်းနိုင်ဗျိုင်းသူတွန်းလိုက်လို့ရှိရင်ရွေးသွားရွေးသွားရင်တိုက်ပြီးတိုးတက်ပြီအဲ့ဒါအဓိကတော့ဟုတ်ကဲ့အဲ့ဒါကျေးဇူးအများကြီးတင်ပါတယ်ဗျာဒီအချိန်ပေးတယ်ဟုတ်ကဲ့ဟုတ်ကဲ့